မင်္ဂလာပါရှင်။တုထအဟာရအစီအစဉ်ကနေကြိုဆိုပါရစေ။ဒီအစီအစဉ်မှာတော့အသက်မွေးကြောင့်ပညာတည်ယူလည်လာနေတဲ့လူငယ်တွေနဲ့တခြားဘူးတုထရှာဖွေသူတွေအတွက်မှတ်သားဖွက်အကြောင်းအရာတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။မင်္ဂလာပါ။ဒီနေ့မှာတော့ဓာတ်ပုံဗီဒီယိုရိုက်ကူးမဲ့သူတွေအတွက်မဖြစ်မနေသိထားရမယ့်စီးမင်းလေးတစ်ခုကိုပြောပြကြပါမယ်။အဲ့ဒါကတော့ rule of thumb ပါ။ rule of thumb ဆိုတာဘာလဲ။ဘာဒီကဲမြင်းနှစ်ကြောင်းနဲ့ horizontal မြင်းနှစ်ကြောင်းတို့စုံမတ်နေရာတွေမှာမိမိရိုက်ချင်တဲ့ main subject ကိုထားပြီးရိုက်ကူးခြင်းကိုဆိုလိုပါတယ်။ဒါပေမဲ့လူပုံတွေကိုရိုက်ကူးတဲ့အခါမှာသတိထားစရာတစ်ခုက looking space ပါ။လူပုံတွေကိုတော့ rule အသက်ပုံမှာထားပြီးဒီပုံတွေကလို့ရိုက်မယ်ဆိုရင်ကြည့်နေတဲ့ဘက်ကကျင်းမြောင်းနေပြီးပုံကောင်းတဲ့ပုံဖြစ်လာမှာမဟုတ်ပါဘူး။အလားတူပဲအင်တာဗျူးတွေရိုက်ကူးတဲ့အခါမှာလည်း looking space ကိုအထူးပြုဆက်ရပါတယ်။ဒါကြောင့်ပုံတွေရိုက်ကူးတဲ့အခါမှာ rule of thumb တွေထည့်ရိုက်ဖို့လိုအပ်တယ်လို့ looking space တွေကိုလည်းသတိထားဖို့လိုအပ်ပါတယ်။